ခုတော့အမေမြင့်နေတာအမေကြီးပဲညံ့အမေကြီးပဲတောက်လျှောက်ပြင်နေတယ်ခုမြင့်မြင့်အမေလှုပ်ပြီးတဲ့တောက်လျှောက်ကိုအမေမြင့်နေတာအမေလှုပ်ရတဲ့လူတွေကလည်းလေတိုင်ရွန်နဲ့ကိုကောင်းပြေအမေကိုမြင့်မြင့်အမေအာထောက်ရှိုင်းအမေအဲ့လိုရိုက်တာမတိမရိုက်နေပြီလေပိုလို့อ่ะထောက်ဆိုင်နေရိုက်တဲ့ခါကျလဲသူကပို့သားဆိုတော့ခါခါအဲ့လိုမျိုးပေါ့မဖြစ်တော့လေဘူးကနည်းနည်းကြည့်ရတာသားဆိုတဲ့စိတ်အရင်မဖြစ်ဘူးမနေ့သတိထားဝိသားလဲသူအမေကနေလည်းနည်းနည်းလူကြီးလေးဖြစ်သွားပြီလေသူလဲအိမ်တော်တဲ့တယောက်ဖြစ်သွားပြီဆိုတော့ဒါ character တွေကလည်းသူနဲ့ဖြစ်နိုင်တယ်ထင်လို့သူထည့်ပြီးရိုက်ထားတယ်အဲ့ဒီဝိသားပေါ့စင်ပြားကကားရိုက်နေပြီးတော့ဆိုတော့ဘယ်လိုပဲဖြစ်ဖြစ်နောက်အမေကန်ဆိုတာလဲဟိုလောက်ကလေးတွေရှိလို့ခေါ်တာလေနော်ဆိုတော့အဲ့လိုလောက်ကလေးတွေပေးပြီးတော့ယုံကြည်ပြီးခေါ်တဲ့တယ်လည်းတကယ်ကြည့်ကြည့်တယ်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ရုပ်ရှင်ရိုက်ရပြီးတော့ဘာကာရိုက်တာဖြစ်ဖြစ်ရတယ်အေးစေးပဲဟိုရောအဲမိုးမွမြူရဲ့အမေအမေအဲတခါဒါဆိုတော့အမေလောက်လာဆိုပြပေးပါဦး။ခုနကအမေပြင်နေတာ။အမေကြီးပဲညံ့နေ။အမေကြီးပဲတောက်လျှောက်ပြင်နေ။ကိုမြင့်မြတ်အမေလှုပ်ပြီးတဲ့တောက်လျှောက်ကိုအမေပြင်နေတာ။အမေလောက်ရတဲ့လူတွေကလည်းလေတိုင်ရွန်နဲ့ကိုကောင်းပြေအမေ။ကိုမြင့်မြတ်အမေအာထောက်ရှိုင်းအမေအဲ့လိုရိုက်တာ။ပဒိမရိတ်နေပြီပဲလေအပေါ်တော့อ่ะဒါဆိုရင်ဒါဆိုသူတို့တွေเนี่ยကိုကအမေတော့ဟာဆိုဘယ်လိုမျိုးဖြစ်လဲရိုက်ရတဲ့ခါကျဘယ်နေတာကျတော့ဟိုဘယ်လိုလဲဆိုတော့လေငယ်ဘွားတွေပါနေတော့လေဟိုဒီတိုင်းအမေဆိုတော့ကကြီးပိုင်းတော့တော့မှာပေါ့เนาะငယ်ဘွားအမေလည်းပြင့်နေတော့ငယ်ဘွားနဲ့ကြီးဘွားနဲ့အဲ့လိုနည်းနည်းတော့ရုပ်တော့ခွဲရတယ်နောက်တစ်ခုကကျတော့ထောက်ထိုင်နေရိုက်တဲ့ခါကျလဲသူကပို့သားဆိုတော့တစ်ခါမှအဲ့လိုမျိုးဟောမဖြစ်တော့လေဘူးကနည်းနည်းကြည့်ရတာသားဆိုတဲ့စိတ်အရင်မဖြစ်ဘူးမနေ့သတိထားရတယ်ဒါဆိုအနီရောအနီရောကပေးပါအောင်ဒါသမီးအကဒါအမေငယ်နေရိုက်နေရဆိုအနီစီကဘလိုမျိုး idea တွေပါတင်ပေးရမျိုးလေးရှိလဲအမြင်လေးပေါ့တင်ပေးရတော့မရှိပါဘူးသမီးရဲ့ဒါလည်းသူကလူလုပ်သွားတာညီမမတော့မသိပေးရပါဘူးဝိသားလည်းသမီးအမေငယ်နေရိုက်နည်းနည်းလူကြီးလေးဖြစ်သွားပြီလေသူလည်းအိမ်တော်တဲ့တယောက်ဖြစ်သွားပြီဆိုတော့ဒါ character တွေကလည်းသူနဲ့ဖြစ်နိုင်တယ်ထင်လို့သူထည့်ပြီးရိုက်ထားတယ်အဲ့ဒါဝိသားပါလေစင်ပြားကကားရိုက်နေပြီးတော့ဆိုတော့ဘယ်လိုပဲဖြစ်ဖြစ်နောက်အမေကန်ဆိုတာလည်းဟိုလောက်ကလေးတွေရှိလို့ခေါ်တာလေနော်ဆိုတော့အဲ့လိုလောက်ကလေးတွေပေးပြီးတော့ယုံကြည်ပြီးခေါ်တဲ့တယ်လည်းတကယ်ကြည့်ကြည့်တယ်ပါတယ်ဘလိုပဲဖြစ်ဖြစ်ရုပ်ရှင်ရိုက်ညာရပြီးတော့ဘာ character ဖြစ်ဖြစ်ရတယ်အေးစေးပဲဟိုရောအမှဆိုရင်တော့အမအခု34နှစ်လေအမေရွယ်ပါပဲဒါမဲ့ဟိုကိုယ်နဲ့ကအမေရွယ်ဆိုတာအမတို့အသက်နဲ့ဆိုတော့ပုံမှန်အားဖြင့်14 15အရွယ်လောက်ကိုဖြစ်နေပြီးကိုယ်တကယ်မွေးမယ်ဆိုရင်လေးလာတာပေါ့အမေ character ကြရင်ကိုယ်တွေရိုက်ခဲတာတွေကအကြောင်းသားကားတွေများတယ်တကယ်ချင်းကားတွေများတယ်အဲ့မှာကိုယ်တန်လို့ပြောတာတော့ idea နဲ့ဆိုဘလိုဘလိုဘလိုနဲ့ပြောကြတယ်မအေးဖြစ်သွားတဲ့ခါကျရင်တော့သူ့ character ပေါ်မှာသူကစီမျောပြီးတော့ပြပြချင်းလေးတွေတော့ရတယ်ပညာရပါတယ်ဟုတ်ပါဆိုရင်ဒီစကားမှာဆိုရင်ဘယ်လိုမျိုးမှတ်ရလဲရှိတယ်ဟုတ်ဒီမှာတော့အမခုတ်ပြီးလာရိုက်တာတော့စင်ငယ်ပဲဆိုတော့အမတ်တရားအများကြီးတော့ဘယ်လိုကိုဘက်ကကိုဘုအချိန်မမီပါကြောက်ပြီးဖိနေကြွားကြွားပဲရှိတယ်အရင်အများကြီးရှိတယ်ဘယ်ပြောမလဲလူတွေကအိမ်နောက်ကားတွေရိုက်ပြလို့ရှိရယ်ဒီမှာလည်းတကယ်ပြင့်နေတာပဲเนาะဒီမှာဒီထက်စိုးတာတွေကအများကြီးပဲရှိတယ်ဒါပေမဲ့ရုပ်ရှင်ကြတော့မီးမောင်းထိုးပြလိုက်တဲ့အတွက် detail ကိုတည်သွားကြတယ်အဲ့ဒါကိုလူတွေဟာပူလောင်တယ်မဖြစ်တယ်ညာဖြစ်တယ်အမှန်တော့မဟုတ်ဘူးတည်လားဟိုလူတွေရဲ့သူတို့အခုဒီမှာဆိုလဲဟိုအိမ်တော်သုံးခု character သုံးမျိုးအပြင်မှာဆိုလဲ character တွေကအများကြီးပဲတကယ်တမ်းဆိုတော့ဒါတွေကယူတတ်ရင်ပညာရတယ်နောက်ကိုကိုယ်တိုင်ကဘယ်လိုနေရမယ်ဘယ်လိုထိုင်ရမလဲဘယ်လိုစိတ်ကိုပြင်ဆင်ရမယ်ဆိုတဲ့ပညာလေးတွေရတယ်အဲ့တော့ကောင်းတယ်အဲ့ဒါဒီကားလေးအားပေးပါလို့ပြောချင်တာ